နပြုတ်တယ်ဆိုတာဘာအရေးကြီးတော့မေးရင်စိတ်ကအရေးကြီးဆုံးလူဝယ်ဝတ္ထုနဲတာများတာဒါတွေရေးမကြည့်ဘူးနော်ဆိုင်ဇူးဇူးဆန်မို့လို့ဘိတ်သိက်ချမ်းမြေအောင်မို့လို့အော်မတိအောင်ဟာအောင်ခန့်ပိုင်ကြီးပါလို့ဒါတွေအဓိကမဟုတ်ဘူးရှင်းလားအဲ့ဒါအဓိကမဟုတ်ဘူးအဓိကကဘာလဲလို့မေးရင်ကိုယ့်ရဲ့ပုပ္ပမုံစအပရမလူခင်မှာဖြစ်တဲ့စေရနာလှူနေစေအခုလက်ရှိပြစ္ဆုတ်ပံမှာထားတဲ့စိတ်စေရနာနောက်လှူပြီးဝမ်းမြောက်နေရမယ်စေရနာဒီသုံးတန်ပြတ်သားပြီးတော့လှူမှသာလေကိုဒါနကအောင်မြင်ဖြစ်ထွန်းမှုတွေနဲ့အကျိုးကျေးဇူးတွေများတာတဲ့ကိုမျိုးမှတ်နော်အဲ့တော့ကိုချမ်းမြေအောင်ကြီးကဆရာလုံနေတာတော့မဟုတ်ဘူးသလားအကြံပြုတာပေါ့ခါနော်ဘာကြောင့်လှူတာလဲလို့ကိုကြီးချမ်းမြေအောင်ကမေးလိုက်ရင်မသိဘူးကြောက်တော့လူကြီးတွေကလှူခိုင်းလို့လှူလိုက်တာအဲ့လိုမဖြစ်စီနဲ့သိလားညီမညီရောနော်လှူတဲ့ရည်ရွယ်ချက်ပါမယ်တို့မြန်မာလူမျိုးတွေအလှူတန်းနေတော့ပေါ်တယ်နိုင်ငံသားတွေကအခုဗုဒ္ဓဘာသာဆိုပြီးတော့မြန်မာနိုင်ငံကိုလာကြတယ်ဗုဒ္ဓဘာသာဆိုပြီးတော့လည်းခံယူကြပါရဲ့ဒါပေမဲ့သူတို့ကတိုင်းတစ်ပါးနိုင်ငံသားတွေကစူးစမ်းဆင်ခြင်မှုကြတို့မြန်မာတီတဲ့တားတယ်သူတို့ကဒီဘာသာတစ်ခုကိုကိုးကွယ်ပြီးဆိုရမ်းမကိုးကွယ်ဘူးလေ့လာတယ်စူးစမ်းတယ်ဆင်ခြင်တယ်သုံးသပ်တယ်နိုင်ငံသားတဦးကဗုဒ္ဓဘာသာအဖြစ်ခံယူပြီးတော့တရားစခန်းလာဝင်ရင်းနဲ့မြန်မာနိုင်ငံကဖုံးတော်ကြီးဓမ္မကတိကဆရာတော်ဘုရားကြီးတစ်ပါးကိုမင်းမြန်းလျှောက်ထားဘူးတယ်ရှင်ဘုရားတို့နိုင်ငံကဒါနပြုရင်အရှင်ဘုရားတို့ဗုဒ္ဓကဟောတယ်ဒါနပြုရင်ကြီးပွားတယ်ချမ်းသာတယ်လို့ဟောတယ်ဒီတကဘာလုံးမှာမြန်မာလောက်လှူတဲ့နိုင်ငံဘယ်နိုင်ငံမှမရှိဘူးတဲ့လှူတိုင်းသာချမ်းသာကြကြီးဆိုရင်တဲ့ကဘာမှာမြန်မာနိုင်ငံဟာအချမ်းသာဆုံးနိုင်ငံဖြစ်ရမှာပေါ့တဲ့အခုခင်ဗျားတို့မြန်မာနိုင်ငံကလှူပါရက်နဲ့ဘာကြောင့်မွဲနေတာတော့ကိုမျိုး तू မေးတယ်မေခွင်ကောင်းတယ်နော်လှူတိုင်းသာကြီးပွားချမ်းသာကြရင်ကျွန်တော်တို့မြန်မာတွေချမ်းသာစရာကောင်းတာပေါ့ဒါပေမဲ့ဘာကြောင့်ဆင်းရဲတယ်လဲလို့ဆရာတော်ဘုရားကြီးကိုမင်းမြန်းလျှောက်ထားတော့မြန်မာလူမျိုးတွေကမလူတဲ့လို့အလူမမြတ်တာဆရာတော်ဘုရားကြီးကလှူတော့လှူပါရဲ့အလူမတက်ရင်လေအလူမြတ်တဲ့အလူမဖြစ်ဘူးတဲ့နော်ဒါကြောင့်ကျွန်တော်တို့မြန်မာလူမျိုးတွေလှူတဲ့နေရာမှာသူတော်ကောင်းတို့လှူပုံလှူနည်းနဲ့ကိုက်ညီအောင်လှူပါဆိုပြီးတော့တရာကြီးညိုယိုသေးလာစွာအခါ